Hello ကဲကျွန်တော်တို့ဒီနေ့ programming phenomenon တန်းမှာပေါ့နော်ကျွန်တော်တို့ဒီ module 7ပေါ့ module 7ကိုရောက်ပြီးဒီ module 7မှာကျွန်တော်တို့ဘာပြောမှလဲဆိုတော့ကျွန်တော်တို့ database အကြောင်းပေါ့နော်ကျွန်တော်တို့ဒီ database နည်းပညာတွေအကြောင်းပြောမယ်ဒီနေ့တော့ဒီ database ကိုမိတ်ဆက်မယ်ပေါ့မိတ်ဆက်ပြီးတော့ကျွန်တော်တို့ဒီ solution လုပ်ကြည့်မယ်ပေါ့ပြီးရင်ကျွန်တော်တို့လက်တွေ့ရေးကြည့်ကြမယ်ပေါ့နော် okay အဲ့တော့ဒီနေ့ကတော့ကျွန်တော် database ဆိုတာပါလဲပေါ့နော် what is our DBMS ပေါ့ database management system ဆိုတာပါလဲနောက်တစ်ခုကကျွန်တော်တို့ဒီ database application တွေဘယ်လိုဟာမျိုးလဲပေါ့ဥမာ database ကိုဘယ်နေရာတွေမှာသုံးတာလဲပေါ့နောက်တစ်ခုကဒီ database ရဲ့အတွင်းထဲမှာအလုပ်လုပ်နေတဲ့ overall ပေါ့ system architecture design ပေါ့နော်နောက်တစ်ခုကကျွန်တော်တို့ရဲ့ set မှာဒီ database တွင်းကြည့်မယ်ပေါ့နော် database ကတော့ mySQL community edition ကိုတွင်းကြည့်မယ်ပေါ့နောက်တစ်ခုကကျွန်တော်သုံးမဲ့ mySQL database အပြင်ဒီလိုမျိုးပုံစံတူ database တွေဘယ်နှမျိုးလောက်ရှိနေလဲဆိုတာကိုကျွန်တော်လေ့လာကြည့်မယ်ပေါ့ကျွန်တော်သုံးမှာကတော့ mySQL ပဲဒါပေမဲ့သူ့လိုမျိုးတခြား database တွေရှိရပေါ့ဒါတွေပါလဲဆိုတော့ကျွန်တော်တို့ဒီကြည့်ကြည့်မယ်ပေါ့နော်အဲ့တော့ database ဆိုတာပါလဲပေါ့အဲ့တော့ database ဆိုတာပါလဲဆိုကျွန်တော် database ဆိုတာသူကဒီ collection of related data ပေါ့နော်ဒီတူညီတဲ့ data တွေအုပ်စုဖွဲ့ပြီးထားတဲ့နေရာတစ်ခုပေါ့နော်အဲ့ဒါကိုကျွန်တော် database လို့ခေါ်တယ်ပေါ့ဒါဆိုရင် data တွေကထားတယ်ဆိုရင်သူ့ကိုဘယ်လိုချိတ်ဆက်လဲဆိုတော့ data တွေထားတာကိုကျွန်တော်က program အနေနဲ့သူကသိမ့်မိထားတယ်ပေါ့အဲ့တော့ data တွေကိုသူက program အနေနဲ့ access ပြန်လုပ်ရတယ်ပေါ့နောက်တစ်ခါဒီ database ရဲ့နောက်တစ်ခုပေါ့နော် database ရဲ့နောက်တစ်ခုဆိုတာ database လို့ပြောလိုက်ရင်နောက်တစ်ခုမဖြစ်မနေသိရမယ့်ကောင်ပါဆိုတော့ဒီ DBMS ဆိုတဲ့ database management system ဆိုတဲ့ကောင်သိဖို့လိုတယ် database management system ကပါလဲဆိုတော့ဒီစီးပွားရေးလုပ်ငန်းတစ်ခုအတွက်တော့ information တွေသိမ်းထားတဲ့နေရာကို DBMS လို့ခေါ်တာပေါ့နော်ဒီပုံလေးကိုကြည့်လို့ရတယ်ပေါ့နော်ဒီပုံလေးမှာဆိုရင်ကျွန်တော်တို့ကဒီပုံလေးနဲ့ကျွန်တော်သိလိုက်မယ်ဒီကောင်ကစာအုပ်ပါဖုံးတယ်နော် okay ဒီပုံလေးမှာဆိုကျွန်တော်တို့ကဒီပုံလေးမှာဆိုကျွန်တော်တို့ဒီမှာဒီ database ရဲ့ပုံစံပေါ့နော် database ပုံစံဆိုဒီလိုမျိုးဒီဟောပေါ့သူ့ရဲ့သင်္ကေတလေးပေါ့နော် database ပုံစံdatabase DBMS ဆိုတာအဓိကဖြစ်ကျွန်တော်တို့ဒီစီးပွားရေးလုပ်ငန်းတစ်ခုအတွက်လိုအပ်တဲ့ information တွေသိထားတဲ့နေရာကိုလည်းပြောလို့ရမယ်နောက်တစ်ခုကသူ့မှာဘယ်လိုလဲရှိလဲဆိုတော့ဒီdata တွေကိုသူကစနစ်တကျသိမ်းထားတယ် table ပုံစံကျွန်တော်တို့ကဒီ schema ပုံစံနဲ့သိမ်းထားတယ်ပေါ့အဲ့ဒါကိုကျွန်တော်တို့က DBMS လို့ခေါ်တယ်ပေါ့โอเคเนาะဒီကောင်လေးပုံကစာအုပ်ထပ်နေရเนาะဒီကောင်နဲ့အောက်ကိုဆွဲလိုက်မယ်ဒါမှစာကမထပ်မှာโอเคဟုတ်ပြီဟုတ်ပြီကျွန်တော်ဒီ DBMS ဆိုတာအဓိကပြန်ဒီ data တွေကိုလွယ်လွယ်ကူကူနဲ့မြန်မြန်ဆန်ဆန်နဲ့ထုတ်လို့ရအောင် provide လုပ်ပေးတဲ့ environment တစ်ခုကိုလည်းသူက DBMS လို့ခေါ်တယ်ပေါ့ဒါဆိုရင်ဒီ database ကိုသိပြီပေါ့ဒါပေမဲ့ database ကဘယ်လိုမျိုး application တွေရှိလဲဆိုတော့ database application ကကျွန်တော် banking software တွေပေါ့ banking နဲ့ပတ်သက်တဲ့ software တွေလည်း database ကိုသုံးမဖြစ်မနေသုံးရတယ်ပေါ့ဥပမာအဖြစ် transaction တွေအားလုံးပေါ့ bank နဲ့ပတ်သက်တဲ့ transaction အားလုံးနောက်တစ်ခုကဒီ airline တွေပေါ့နော်လေယာဉ်နဲ့ပတ်သက်တဲ့လေယာဉ်လက်မှတ်ရောင်းတဲ့နေရာတွေလိုမျိုးလေယာဉ်ကို manage လုပ်တဲ့လေယာဉ် information တွေပဲချိန်မှာပြန်မယ်ထွက်မယ်ဆက်သဖြင့်ဒီလေယာဉ်ရဲ့ schedule တွေကိုချတဲ့ application တွေကလည်း database အနေနဲ့ရှိတယ်ပေါ့ဥပမာ reservation လုပ်တာတွေ schedule လုပ်တာတွေပေါ့အဲ့တော့ကျွန်တော်တို့ကဒီတက္ကသိုလ်တွေမှာပေါ့တက္ကသိုလ်တွေမှာလည်းကျွန်တော်ကျောင်းသားတွေ register တွေကျောင်းသားတွေရဲ့ grade တွေဆက်သဖြင့် information တွေမှတ်တယ်ပေါ့နောက်တစ်ခုကကျွန်တော်တို့ကဒီ point of sale လို့ခေါ်တဲ့ဒီ supermarket တွေမှာသုံးတဲ့ software တွေပေါ့အဲ့မှာကျွန်တော် customer information တွေမှတ်တယ်ကျွန်တော်တို့ကဒီ product ပေါ့နော် community ပစ္စည်းတွေမှတ်တယ်ရောင်းဝယ်တွေရောင်းစင်းတွေအဝယ်စင်းတွေဒီ payment ငွေပေးချေရအပိုင်းတွေရုံးဒီကျွန်တော်တို့ဆိုင်ခွဲတွေဒီ supplier share information စသဖြင့်ဒါတွေမှတ်တဲ့ software တွေကလည်းကျွန်တော် database ထဲမှာသိနေပေါ့နောက်တစ်ခုက manufacturing software တွေပေါ့ဥပမာကျွန်တော်တို့ဒီပစ္စည်းထုတ်တဲ့ company ပေါ့နော် production ပေါ့နော် inventory ပဲပစ္စည်းထုတ်လောင်တဲ့နေရာတွေနောက်တစ်ခုက order တွေ supply chain တွေပေါ့ဒါတွေပေါ့နောက်တစ်ခုက HR software တွေပေါ့ human resource software တွေဥပမာဖြစ် employee record တွေ employee ရဲ့လာစာတွေအခွန်တွေကျွန်တော်ဒီ detection လို့ခေါ်တဲ့ကျွန်တော်တို့ဒီနှုတ်တာပေါ့နော်ဒီကပြင်သူကဒီဝန်ထမ်းစီကနေတခုခုအမောင်းနဲ့နှုတ်တာပေါ့နော်ဥပမာဖြစ်ဝန်ထမ်းရုံးပြက်လို့ဥပမာခွင့်မတိုင်လို့ဆက်ပြီးနှုတ်တာ detection တွေနောက်တစ်ခုက department တွေ attendant တွေဆက်ဖြစ်ပေါ့နော် company information တွေပေါ့နောက်တစ်ခုကကျွန်တော်ကsocial media တွေမှာလည်းကျွန်တော် database ကိုသုံးတယ်ပေါ့ဥပမာပဲကျွန်တော်တို့ Facebook မှာရှိတဲ့ post တွေဥပမာ post record တွေ comment တွေ user profile data တွေပေါ့နောက်တစ်ခုက audio တွေ image တွေဆက်ဖြစ်ဒါတွေကိုလည်းကျွန်တော်တို့ database ထဲမှာသိနေပေါ့ဒါကြောင့်မလို့ကျွန်တော် database ဆိုတာကျွန်တော်တို့ရဲ့လူမှုအဖွဲ့အစည်းမှာအများအားတွေ့ကြုံနေရတဲ့
အရာတစ်ခုလို့ပြောလို့ရတယ်ပေါ့ဒါပေမဲ့ကျွန်တော်တို့က end user solution တော့ database အသိမှမဟုတ်ဘူးเนาะဒါပေမဲ့ကျွန်တော်တို့ကဒီ programming language ကိုလေ့လာတဲ့သူတွေနောက်တစ်ခုကဒီ programmer တွေsystem analytics တွေဒီလိုမျိုးက database အကြောင်းကိုသိဖို့လိုတယ်ပေါ့ okay ဒါဆိုရင် database နဲ့database ဆိုတာကမဖြစ်မနေလေ့လာတဲ့ဒီ subject တစ်ခုပေါ့เนาะလေ့လာဖို့လည်းလိုတယ်ပေါ့ဒါဆိုရင် database ရဲ့အတွင်းပိုင်း internet architecture ဘယ်လိုမျိုးလဲဆိုတော့ဒီလိုပုံစံရှိရပေါ့เนาะကျွန်တော်တို့မှာကျွန်တော် navigation user တွေရှိမယ် application programmer တွေရှိမယ် sophisticated user တွေရှိမယ် database administrator တွေရှိမယ် okay သူတို့ကနေပြီးတော့မှကျွန်တော်တို့ဒီ navigation user ဆိုတော့ကျွန်တော်ဒီဟိုလုံးဝဟောပေါ်ကျွန်တော် data programming အကြောင်းလုံးဝမသိဘူးပေါ့နော်သူတို့ကဒီ data တွေကို data တွေရှိမှန်းတော့သိတယ် application တွေလမ်းပြီးသုံးကြတယ်ပေါ့ application interface တွေလမ်းသုံးတယ်သူကဒီ application object code ကိုဒီမှာရောက်တယ်ပေါ့နော် application object code ကိုရောက်မယ်ရောက်မယ်သူကမှဒီ query ကိုဆက်လုပ်မယ်ပြီးတော့ database manager နဲ့ပြီးတော့ buffer manager နဲ့ file manager file ကိုဆက်လုပ်ပေးinter data ဆက်လုပ်ပေးရပေါ့ဒါကကြတော့ဟိုဒီ application ကိုသုံးပြီးတော့ database ကိုသုံးတဲ့သူတွေပေါ့နောက်တစ်ခုကကျတော့ application ရေးတဲ့ programmer တွေပေါ့ programmer တွေကျွန်တော် programming tool တွေကိုသုံးနေကြတယ်ပေါ့မှာ query ထွက်ထုတ်တဲ့ software တွေဆက်စပ်ပြီးပေါ့နော်ဒီ native query တွေရေးကြတယ်အဲ့မှာ compiler tool တွေနဲ့DBMS query တွေကျွန်တော်တို့ဒီ DBMS compiler နဲ့ကျွန်တော် run ပြီးတော့ဒီ query engine ကနေပြီးတော့ database ကိုသွား run နေပေါ့အဲ့မှာဒီမှာကျွန်တော် authentication integrity တွေသွားတော့ပါတာပေါ့နော်နောက်တစ်ခုကကျွန်တော်ဒီမှာ data dictionary တွေ statistic data တွေပေါ့နောက်တစ်ခုကကျွန်တော်မှဆိုကြတော့ sophisticated user ပေါ့မှာ system analytics တွေပေါ့ system analytics လို့ခေါ်တယ်ကျွန်တော်တို့ဒီ Power BI လိုမျိုးဒီ application သုံးတဲ့သူတွေကတော့ကျွန်တော်မှဆိုကြတော့ tool တွေကိုသုံးတယ်ပေါ့ query tool တွေပေါ့ဥပမာဖြင့် Power BI လို့ကျွန်တော်ဒီတခြားdata analytics လုပ်လို့ရတဲ့ tool တွေပေါ့ဥပမာဒီ HTML Python လိုဟာမျိုးတွေ R programming language နဲ့ကျွန်တော် database ကိုဆက်လုပ်တယ်ပေါ့နောက်က database administrator တွေပေါ့ database administrator ကကျွန်တော်တို့ကဒီဟောပြောတာပေါ့နော်ဒီ database ကိုဟိုထဲထဲဝင်ကင်တွဲတဲ့သူတွေပေါ့ဥပမာဘယ်လိုမျိုးတွေဖြစ်မလဲဆိုတော့ကျွန်တော်တို့ကBannermas လို့ကျွန်တော်တို့က database administrator ပဲတည်တံ့ခံတာရပေါ့ဥပမာဒီ database တွေမှာပုံမှန်ပဲချိန်မှာဘက်ကချမယ်ပဲချိန်မှာကျွန်တော်တို့ကဒီ log တွေကိုဖြတ်မယ်ပေါ့ပဲချိန်မှာတော့ data တွေ clean လုပ်မယ်ဆိုသဖြင့်ဒီ database ကိုmanage လုပ်ရတဲ့သူတို့ကျွန်တော် DB လို့ခေါ်တာပေါ့သူတို့ကတော့ကျွန်တော်တို့ database administration tool လို့သုံးတယ်ပေါ့နော်ဒီမှာဆိုရင်သူတို့သုံးတဲ့ tool တွေက administration tool တွေအမှ query တွေရေးတယ် interpreter တွေနဲ့ run ရတယ်ပေါ့ဒါကတော့ဒီ database ကိုသုံးတဲ့ user level ၄မျိုးရှိတယ်ပေါ့အဲ့ထက်မှာကိုယ်ဘယ်သူအနေနဲ့ပါဝင်နေတာလဲဟို database ကိုသိရင်လို့ကျွန်တော်တို့ကအသုံးချလို့ရတယ်ပေါ့နော်နောက်ဆုံးမှာတော့ကျွန်တော်ကဒီ database ကကိုယ့် server မှာ installation လုပ်ထားဖြစ်တဲ့ disk storage မှာတင်ထားရပေါ့disk storage အထက်မှာတော့ကျွန်တော် storage manager ရှိတယ် query processor ရှိမယ်နောက်ကျွန်တော်ဒီ DTI interpreter နဲ့ကျွန်တော် run နေပေါ့နော်ဒါကတော့ဒီ database ရဲ့ဒီ overall architecture design ပေါ့နော် DBMS က design ပေါ့အသေးစိတ်တော့ fundamental မှာတော့သိကြမလို့သေးဘူးပေါ့နော် okay ဆက်သွားမယ်ဒါဆိုကျွန်တော်တို့က database ကြောင်းလို့သိသွားပြီပေါ့ဒါဆိုကျွန်တော်တို့က database installation လုပ်ကြည့်မယ်နော်အဲ့တော့ mySQL community ကို download ဆွဲမယ်အဲ့တော့ကျွန်တော်ဒီပေးထားတဲ့ link လေးကိုပဲကျွန်တော်နှိပ်လိုက်အောင်ပါဒီကောင်နှိပ်လိုက်ရင်ဘယ်ရမလဲဆိုကျွန်တော် dev.mySQL.com ကိုရောက်မှာပေါ့နော်အဲ့မှာကျွန်တော်ဘယ်သူ့ download ဆွဲရမလဲဆိုတော့ကျွန်တော်ကဒီ download for download installation for Windows ပေါ့နော် Windows တော့မဟုတ်ပါဘူးကိုယ့်ရဲ့ operating system ကိုတူပြီးတော့ဆွဲပေါ့နော်ကျွန်တော်တို့က Windows ဆိုရင် Windows Mac ဆိုရင် Mac ပေါ့ operating system ပြန်ရေးပေါ့နော်ဒီမှာကျွန်တော်တို့ operating system ကိုပြန်ရေးပြရမယ်နော်အဲ့တော့ဒီကိုသွားမယ်အစားကျွန်တော်တို့ကdownload archive ကိုသွားလိုက်လေရရင်နော် download archive ကိုသွားပြီးတော့ကျွန်တော်တို့ကဒီမှာmySQL.com မှာတောင်းလိုက်တာကောင်းမယ်နော်ဒီကိုတောင်းလိုက်ပေါ့ဒီကိုတောင်းပြီးကျွန်တော်တို့ကဒီမှာmySQL.com download ကိုသွားတယ်ဒီကိုပဲဆက်သွားလိုက်မယ် mySQL.com သွားလိုက်မယ်အဲ့မှာကျွန်တော် download ကိုသွားမယ်နော် mySQL.com အဲ့မှာကျွန်တော်အောက်ကိုနည်းနည်းလေးဆွဲလိုက်မယ်အောက်ကိုနည်းနည်းဆွဲပြီးတော့ကျွန်တော်တို့ကဒီမှာcommunity download server ကိုနှိပ်ရမယ်နော် community download server ဒီကိုသွားမယ်ဒီထဲမှာကိုယ့်ရဲ့ operating system ကိုရွေးရမယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ link လေးကိုကျွန်တော် update လုပ်ထားလိုက်မယ်ကျွန်တော်ဒီ management မှာဒီကိုဒါရ Windows အတွက်ဖြစ်နေတာเนาะကျွန်တော်တို့ကိုယ့်ရဲ့ operating system Mac ပေါ့နော် sorry command push ပေါ့နော်ဟုတ်လားတက်တော့ okay ဟုတ်တယ်เนาะဒီကိုသွားလိုက်အောင်เนาะဒီကိုသွားပြီးကျွန်တော်တို့ကဒီမှာ
ကိုယ့်ရဲ့ operating system က Windows ဆိုရင်ဒီမှာ Windows platform ကိုရွေးပေါ့နော် Windows ဆို Windows ပေါ့အခုကျွန်တော်တို့က Mac ဖြစ်တဲ့အတွက်ကျွန်တော်တို့က Mac OS ကိုရွေးမယ်ရွေးပြီးတော့ Mac ဆိုရင်ကျွန်တော်ဘယ်လိုရွေးရမလဲဆိုတော့ဒီမှာဒီ DMG file ပေါ့နော်ဒီ file လေးကိုကျွန်တော်တို့က download ဆွဲလိုက်ပေါ့ download ဆွဲပြီးကျွန်တော်ကိုယ်ဆက်ထဲမှာရောက်လာလိမ့်မယ်ရောက်လာပြီဆိုကျွန်တော် installation လုပ်မယ်ပေါ့ installation လုပ်မယ်ဆိုတာလဲကျွန်တော် installation လုပ်မယ်အဆင့်ကိုဒီ documentation မှာတော့ဖတ်လို့ရရပါတော့ဒီကောင်နှိပ်လိုက်ပြီးတော့ကျွန်တော်ဒီမှာဘယ်လိုမျိုး installation လုပ်ရလဲဆိုတော့သူကဒီမှာရှင်းပြထားတယ်ပေါ့နော်ဒီမှာပထမဆုံး download ဆွဲလိုက်မယ် download ဆွဲပြီးတော့ကျွန်တော်တို့ကinstaller file ကိုကျွန်တော်နှိပ်ပြီးတော့ run လိုက်အောင်ပေါ့နော်မြန်ပါတယ်ဒီကောင်လေးလေအဆင့်ကဘာမှမခက်ဘူးပေါ့နော်ကျွန်တော်တို့ဒီပုံမှန်ကိုယ်စက်ထဲမှာ Zoom software တို့ပေါ့နော် Zoom application တို့ Microsoft Word Excel တို့တွန်းတယ်လို့ပဲပေါ့နော်ဒီမှာ next နေလေးနဲ့တွားလိုက်ရမှာပေါ့နော်ဒီမှာ next ကိုနှိပ်လို့ရမယ်မှန်တော့ဒီမှာ installation လုပ်မယ်ဒါသမိုင်းကျွမ်း installation လုပ်မယ်ပေါ့နော်ဒီမှာဆက်သွားမယ်ဒီမှာ management server installation လုပ်မယ်ပေါ့နော်ဒီမှာဆက်သွားတယ် development server ရွေးတယ်ပြီးရင်ကျွန်တော်ဒီမှာဒီနားလေးတစ်ချက်ထားဖို့လိုတယ်ဒီနားလေးမှာကျွန်တော်တို့ဒီ database ကို login ဝင်မဲ့ password ပေါ့နော်ဒီကောင်ကိုကျွန်တော်တို့ကမှတ်ထားဖို့လိုမယ်ဒီကောင်ကို installation လုပ်တဲ့အခါမှာဒီမှာ password ရိုက်ထည့်ရမယ်ရိုက်ထည့်တဲ့ password မှတ်ထားပြီးတော့ကျွန်တော်တို့ပြန်ပြီးတော့ login ဝင်တဲ့အခါမှာသူ့ကိုသုံးမယ်ပေါ့အဲဆိုရှင် installation ကဒီမှာအားလုံးပြီးသွားရင်ကျွန်တော်တို့က finish ဆိုပြီးတော့ပြီးသွားလိုက်မယ်အဲဆိုရှင်ပြီးသွားပြီပေါ့ okay အဲ့လိုပြီးဆိုကျွန်တော်ဘာလုပ်ရမလဲဆိုကြတော့ watchpad installation လောက်ထပ်လုပ်ရမယ်เนาะအဲ့တော့သူကဒီ development လှမ်းချိတ်တဲ့ tool ပေါ့เนาะအဲ့တော့ကျွန်တော်သူ့ကိုပတ်ပြန်ထွက်လိုက်မယ်ဒီကောင်ပတ်ပြန်ထွက်လိုက်မယ်ပတ်ပြန်ထွက်လိုက်မယ်ကျွန်တော်ဘယ်သူ့ကိုဆွဲရမလဲဆိုတော့ desktop management.com ကိုသွားပြီးတော့ဒုတိယဆောင်ဆွဲရမယ် download ဆွဲရမယ် file ကြတော့ watchpad ပေါ့เนาะဒီ development လုပ်တဲ့အခါမှာသုံးတဲ့ tool ပေါ့เนาะအဲ့ဒါဒီကောင်ထပ်ဆွဲပြီးတော့ကျွန်တော်တို့ကဒီနားမှာဆိုတော့ဒီမှာ community edition download ကိုသွားမယ်เนาะ edition download ကိုသွားမယ်အဲ့နားမှာကျွန်တော်တို့ကဒီမှာ mySQL website ကိုဒီကောင်အောင် download ဆက်ပါเนาะဒီကောင်နဲ့ချက်နှိပ်လိုက်မယ် okay ဒီမှာလည်းကိုယ့်ရဲ့ operating system ပါเนาะ WordPress ဆွဲရအောင် copy ပို့လိုက်မယ်ကျွန်တော်ဒီ documentation မှာထည့်ထားလိုက်မယ်เนาะဒီကောင်ကကြတော့အားကြဘယ်လိုဆွဲမလဲပေါ့နောက်တစ်ခုကကြတော့ကျွန်တော်ကကြတော့3ပေါ့နော်ဒီကောင်ဒါ2ဒီကောင်က1တော့မဟုတ်ဒီကောင်2တော့မဟုတ်เนาะဒီကောင်ကဒါသူ့အောက်မှာရှိတဲ့ကောင်ဒီကောင်ကဒါကတော့2ပေါ့နော်ဒီကောင်လည်းကျွန်တော်ဖြတ်လိုက်မယ် okay 1ရေကျွန်တော်တို့က2ရေပေါ့မနစ်ကကြတော့ကျွန်တော်ဘာလို့ကြတော့เนาะcontrol ပြလိုက်မယ်website installation လုပ်တာပေါ့နော်ဒီကောင်ကကြတော့ကောင်းကြတော့ကောင်းတဲ့ website download လုပ်တာပေါ့အဲဆိုရင်ဒီကောင်ကိုကျွန်တော်ဒီမှာ download ချလိုက်အောင်မယ် download ချပြီးတော့ကျွန်တော်ကကိုယ့်ရဲ့ operating system ရေးပေါ့နော် Windows နဲ့ Windows Linux နဲ့ Linux အဲ့တော့ကျွန်တော်တို့ Mac ကိုရေးလိုက်တယ်အဲ့ဒါပြီး download ချလိုက်မယ်အဲဆိုရင်အဲ့လိုပြီးပြီဆိုရင်ကျွန်တော်တို့စက်ထဲမှာဒီ watchpad ဆိုတဲ့ကောင်လုံးကျွန်တော်ဒီနားမှာဒီ terminal ဟောဒီနားမှာကျွန်တော် watchpad ဆိုပြီးရက်လိုက်အောင် watchpad ဆိုပြီးကျွန်တော်ရက်လိုက်အောင်မယ်ဒီမှာဒါဆိုရင် mySQL watchpad ဆိုပြီးကောင်းလုံးနှိပ်လိုက်အောင်နော် okay အဲ့ဒါကျွန်တော်ဒီမှာ okay ပြောတာမလေးလုံးတက်လိုက်အဲ့ဒါကျွန်တော်ဒီကောင်မှာဒီအပေါင်းလေးကိုနှိပ်ပြီးတော့ကျွန်တော်ဒီနားမှာကိုကြိုက်တဲ့အဆင်ပြေတာတစ်ခု connection ဆွဲပေးလိုက်ပါနော်my local database ပေါ့အဲ့မှာကျွန်တော်တို့ကဒီမှာ password ကိုကျွန်တော်သိမ်းထားဖို့လိုတယ် password ကကျွန်တော်ခုနရိုက်ခဲ့တဲ့ password ပေါ့နော် ROD လို့ကျွန်တော်ပေးထားအဲ့တော့ okay ပေါ့အဲ့မှာကျွန်တော်ဒီကောင်တခါလဲ test connection လုပ်ကြည့်မယ်ဒါဆိုရင် connection connection fail ဖြစ်နေเนาะကျွန်တော်က manager service ကျွန်တော်ရက်ထားလို့ကျွန်တော်ဆက်မှာဒီမှာ start သွားလုပ်လိုက်အောင်မယ်ကျွန်တော်ကmanager ကိုကျွန်တော်ဒီမှာ store လုပ်ထားလို့เนาะအဲ့ဒီကောင်ကိုကျွန်တော် start လိုက်မယ်เนาะကျွန်တော်ကတော့set 4မှာဆိုလို့ကျွန်တော်ဒီကောင်ကို store လုပ်ထားပါเนาะ
Okay ဒါဆိုရှင်ဒီမှာဒီကောင်ကျွန်တော် test connection လုပ်ကြည့်မယ်ဒါဆိုရှင် okay ဒီမှာ password root what root edit နဲ့တော့ကျွန်တော် password root edit နဲ့တော့เนาะအဲ့ကျွန်တော်ဒီကောင်ချက်ကြည့်မယ်Okay အဲ့ဒါဒီမှာ connection can be established ပေါ့နော် connection ဆက်ဆက်ဖြစ်သွားတယ်ဆိုတော့ကျွန်တော်ဒီကောင်နေလိုက်အောင်မယ်အဲ့ဆိုရင် information ကဆက်ဆက်ဖြစ်သွားတယ်เนาะအဲ့ဒါကျွန်တော် okay နေလိုက်အောင်ပေါ့နော်အဲ့ဒါကျွန်တော်ညမှာဒီကောင်တော့နေလိုက်Okay ဒါကျွန်တော်ဒီမှာ database ကိုရောက်ပြီပေါ့ Okay အဲ့ဒါ database installation နဲ့ဆက်ဆက်ဖြစ်သွားတယ် my web file လေးသုံးလို့ရသွားပြီပေါ့အဲ့ဆိုကျွန်တော်ဆက်သွားလိုက်မယ်ဒါဆိုရှင်အခုတော့မှာတော့နံပါတ်1က mySQL server သုံးမယ်နံပါတ်2ကmySQL လမ်းချိန်မယ် server ကိုသုံးတယ်ပေါ့ Okay ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ mySQL server လဲဆိုတော့တစ်ချက်ပြပြမယ်နော်အဲ့တော့ဒီမှာဒါဆိုရင် database ကိုကျွန်တော်ဒီမှာဒါဆိုကျွန်တော်တို့ database မျိုးစားတွေဘယ်နှမျိုးရှိလဲပေါ့နော်ကျွန်တော်အခုသုံးတာတော့ mySQL ပေါ့ mySQL အပြင်တစ်ခါတခြား database ရှိတယ်ပေါ့နော်ဥပမာဖြစ် Microsoft MSSQL server ပေါ့နော် Microsoft SQL server ရှိမယ် Microsoft Access ရှိမယ် Oracle ရှိမယ် SQL ရှိမယ် Postgresql ရှိမယ်ဒါတွေကကျွန်တော်ဘာလို့ဆို database မျိုးစားတွေပေါ့နော်MySQL server ဆိုတော့ကျွန်တော်တို့ကဒီ open source database ဖြစ်တယ်သူကဒီ SQL query ရေးတဲ့အခါမှာ standard language ပဲဒီသူ့ပေါ်မှာ programming language ကတော့ကျွန်တော် SQL ကိုပဲသုံးလို့ရတယ်ပေါ့နော် structure query language ရေးရမယ်နောက်တစ်ခုကသူကဘာလဲဆိုကျွန်တော်ဒီမတူညီတဲ့ operating system မှာ run နိုင်တယ်ပေါ့မတူညီ platform တွေအကုန်လုံးမှာ run နိုင်တယ်ပေါ့ platform ဆိုကျွန်တော်တို့ဘာလဲဆိုကျွန်တော်Linux တို့ Unix တို့ပေါ့နော် Windows စသဖြင့် run နိုင်တယ်နောက်တစ်ခုကသူကဒီဘယ်နေရာတွေမှာသုံးလဲဆိုကျွန်တော်တို့ကဒီsmall ကနေပြီးတော့ small medium website တွေဒီ application ကြီးတွေမှာသုံးတယ်ပေါ့နော်နောက်တစ်ခုကကျတော့ Microsoft SQL server လဲသူက SQL server တစ်ခုဖြစ်တယ်သူကကျအဓိကကျ business intelligence နဲ့ analytic application တွေဆိုသူ့ကိုသုံးတယ်ပေါ့နောက်တစ်ခုကကျတော့သူကMicrosoft SQL server ကျတော့ security ဒီဘောရတယ်သူကပို့ပြီးတော့ကောင်းတယ်ပေါ့နောက်တစ်ခုကကျသူက license အနေနဲ့လည်းသူကဝယ်သုံးလို့ရတယ်ပေါ့နော် license နဲ့ဝယ်သုံးရမယ်နောက်တစ်ခုကကျ Microsoft Access လည်းသူကဒီ DBMS မျိုးစားတစ်ခုဖြစ်တယ်ပေါ့သူကကျတော့ဒီ Microsoft ထုတ်တာဖြစ်တယ်သူကဒီကဖြစ်ဒီ Microsoft Jet Engine လို့ဟာမျိုးနဲ့သူကဒီလမ်းပြီးတော့ connection လမ်းချိန်ပြီးတော့သုံးလို့ရတယ်ပေါ့နော်နောက်တစ်ခုကကျကျွန်တော်ဒီ Oracle ပေါ့ Oracle ကလည်းကျွန်တော်ဒီ SQL server Oracle လည်းဒီ SQL programming language ကိုသုံးတယ်သူက data တွေကို direct လမ်းအဆက်လို့ရမယ်သူကတော့ဒီအဓိကပြင်သူကadvanced technology သုံးထားရပေါ့နောက်တစ်ခုကဒီ global enterprise တွေမှာသူ့ကိုအဓိကပဲသုံးတယ်ပေါ့ဥပမာဖြင့်band နဲ့ပတ်သက်တဲ့ software တွေမှာဆင်တော့ Oracle database ကိုတွေ့နိုင်တယ်ပေါ့နောက်တစ်ခုက SQL ပေါ့နော် SQL ကတော့ကျွန်တော်ဘာဆိုကြတော့သူကဒီ lightweight database ဖြစ်တယ်ပေါ့အဓိကပြင်သူကဒီ mobile application mobile device တွေမှာတွေ့နိုင်တယ်ဥပမာ iPhone ပေါ့ iOS Android ပေါ့နော်တခြားဒီ mobile device တွေမှာသူကတွေ့နိုင်တယ်သူဘာလို့ဆိုသူကlightweight ဖြစ်ပြီးတော့သူကပေါ့ပေါ့ run နိုင်တယ်ပေါ့နော်နောက်တစ်ခုကကျတော့ Postgresql ပေါ့ Postgresql လည်းသူက powerful ဖြစ်တယ်နောက်တစ်ခုကသူက open source ဖြစ်တယ်ပေါ့ဒီ MySQL လည်း open source ပါပဲပေါ့နော် Oracle နဲ့ Microsoft SQL server က open ဖြစ်တာဒီ channel တွေကတော့ open source ဖြစ်တယ်ပေါ့နော် Microsoft ကတော့လုံးဝ open source မဖြစ်ဘူးအဲ့တော့ MySQL လည်း open source ပဲ Oracle SQL ကလည်း open source ပဲ Postgresql ကလည်း open source ပဲပေါ့အဲ့တော့သူကတော့ဒီလွန်ခဲ့တဲ့ဒီနှစ်ပေါင်း30ခန်းကနေစပြီးတော့ရပ်တည်ခဲ့တာပေါ့သူကအခုထိလည်းကောင်းနေတော့မယ်သူကလည်းဝယ်သုံးလို့ရတယ် free လည်းသုံးလို့ရတယ်ဒါတွေကဒီ MySQL လိုမျိုး database အမျိုးအစားတွေပေါ့နော် Okay ဒါဆိုရှင်ခုနပြော database တွေအားလုံးကတော့ဒီဘယ်သူ့ကိုအခြေခံလဲဆိုတော့သူ့မှာသုံးတဲ့ technology သူ database ကရှိတဲ့ data ဆက်လို့ခြင်းနဲ့ဆိုကျွန်တော်တို့ဘယ်သူ့သုံးလဲဆိုတော့ SQL ဆိုတဲ့ MySQL ပေါ့နော် SQL programming language ကိုသုံးရတယ်ပေါ့ SQL ဆိုတော့သူကANS ဆိုင်ပေါ့နော်ဒီ American ကနေပြီးတော့ဒီ English စာနဲ့ရေးသားပြီးတော့ query ကိုဆွတ်တော့ရတဲ့သူကဒီ query standard ဖြစ်တယ်ပေါ့နောက်တစ်ခုကသူက SQL ကျတော့database တိုင်းမှာသုံးလို့ရတယ်ပေါ့ဥပမာ Microsoft SQL server မှာလည်းဒီ command ပဲ Oracle မှာလည်းဒီကောင်းပဲပေါ့နော် Okay နောက်တစ်ခုကသူကဘာလဲဆိုကြတော့ဒီdatabase မျိုးစားပဲပြောင်းနေဒါပေမဲ့ရေးပုံရင်းနေစနစ်တွေကတူတယ်ပေါ့အဲ့လိုမျိုးဆိုကျွန်တော်တို့ကဒီ SQL programming language ကိုသိဖို့လိုတယ်ပေါ့နော်အဲ့တော့ဒီမှာလည်း SQL ကိုပြောမယ်ပေါ့အဲ့ဆိုကျွန်တော်ဒီမှာသုံးထားတဲ့ကောင်ကတော့ reference တွေကတော့ကျွန်တော်ကဒီကျွန်တော်ခုနဒီ website တွေပေါ့နော်သုံးထားရပါတော့ Okay ဒါဆိုရှင်မေးရရှင်မေးပါအောင်မေးတာမေးရှုဆိုရှင်ကျွန်တော်တို့
နောက်ဗီဒီယိုမှာဆက်လက်တွေ့ကြမယ်နော်အားလုံးကိုကျေးဇူးတင်ပါတယ်